လူလိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်တွင်းပြည်ပမှရဟန်းရှင်လူပြည်သူအလုံးနှစ်တက်တဲ့အတူဘေးရန်ခတ်သိမ်းကင်းကျင်းကြ၍ကြားမှချမ်းသာကံကောင်းသောမင်္ဂလာရှိသောအောင်မြင်သောနှစ်ဖြစ်ပါစေ။ကံကြမ္မာဆိုင်ရာနတ်ခတ်အတိတ်နမိတ်အယူတော်မင်္ဂလာပညာရဖြင့်ဇန်နဝါရီလ19ရက်ကနေ25ရက်ကြာမှာဖြစ်ပေါ်ပြောင်းလဲမဲ့ဆန္ဒရသည်ဘွားတွေကံတရားပြောပြမှာဖြစ်ပါတယ်မေယာဒီဘွားတွေဟာဖေဖော်ဝါရီ19နဲ့မတ်20ကြားမှာမွေးဖွားသူတွေပဲဖြစ်တယ်ဒီယာဒီဘွားတွေဟာယခုကာလမှာအခက်ခဲများစွာရင်ဆိုင်ပြီးပြန်လည်ပြီးတော့တုံ့ပြန်နေရတဲ့အချိန်ကြွေဟောင်းမြေဟောင်းလူဟောင်းပြဿနာဟောင်းတွေရောက်လာမယ်နောက်ကြောင်းပြန်လုပ်ငန်းတွေနောက်ကြောင်းပြန်ကိစ္စတွေလုပ်နေရတယ်အချိန်ကုန်တယ်ကြမာရည်ဒီအားနဲ့မိသားစုထဲမှာရံအတိုက်ခံနေရှိမယ်။ကန့်လန့်တိုက်တာတွေရှိမယ်။ပတ်ဝန်းကျင်ကလည်းမိသားစုထဲကိုထူးခွဲဖျက်ဆီးနေရတယ်ရှိတယ်။စိုးရိမ်ပူပန်မှုတွေမြင့်တက်တတ်တယ်။အချိန်ဆောက်မှာမိသားစုအားလုံးကုမ္ပဏီလုပ်ငန်းလူတွေအားလုံးအေးချမ်းသွားအောင်မိသားစုနာမည်တွေအကုန်လုံးဆက်ကူမှာရေးဒါမှမဟုတ်ကုမ္ပဏီမှာရှိတဲ့ဝန်ထမ်းတွေအားလုံးနာမည်တွေရာသူတွေရေးအဲ့ဆက်ကူဖရားကျောင်းဆောင်ရဲ့အပေါ်မှာတန်တန်ပြန်ပြန်တင်းအဲ့ဆက်ကူပေါ်မှာမှတောက်တော်ရေးဖန်ွက်အစင်းအပြောက်ကြားမပါတဲ့ဖန်ွက်ထဲမှာရေးထည့်ပြီးအဲ့ဆက်ကူပေါ်တင်းမြေတားတို့6ခွက်6ရက်ပြည့်အောင်ရွတ်ဖန်ွက်ထဲရရေးနေ့စဉ်ဆော့အိမ်အဝင်ထွက်တွေရုံးအဝင်ထွက်တွေရေးဖြန်းမှာအလားဆိုရင်မိသားစုအေးချမ်းသွားပါလိမ့်။နောက်ကြောက်စရာကောင်းတာတစ်ခုရှိတယ်။အိမ်ထဲမှာရုံထဲမှာနာရီးနဲ့တက်ဆိုင်နဲ့ကြော်ညာတို့ရက်တောင်တို့အားသာတွေရောက်နေမယ်။ဆရာတော်ဖရာတွေပါတဲ့ပုံတော်ရက်တောင်တွေရောက်နေမယ်။အဲ့နာရီးရက်တောင်တွေဖိတ်စာတွေဆရာတော်ဖရာတွေပဋ္ဌာန်းပိတ်တွေပါတဲ့ရက်တောင်တွေလူကူတွေရုံထဲအိမ်ထဲရဲ့ကြမ်းမြင်လူတကာဖင်ခုထိုင်တဲ့နေရာခြေတော်တဲ့နင်းတဲ့နေရာရောက်နေလိမ့်မယ်။အဲ့ဒါမြန်မြန်ရှာမြန်မြန်လှုပ်ပြပါ။နောက်မို့ဆိုမိသားစုတွေတယောက်ဦးတယောက်နေမကောင်းဖြစ်ပြီးကန့်လန့်တိုက်ပါလိမ့်မယ်။ကိုသုံးခွန်ဆိုတဲ့အတွဲတွေထိထိုးပြပါ။စနေအင်္ဂါမှာထိုးပါ။အိမ်မှာပရိတ်များများရွတ်ပြီးရွှေရည်အေးနောက်တကားတကြားလုံးကောင်းချင်းနဲ့လှုပ်တဲ့မဟုတ်လှုပ်ပြပါ။အဖြစ်မနေငွေလိုချင်တယ်ဆိုရင်ဖီကြငါပြောသည်အမှက်အဖီလိုက်ရွှေနာကိုပကံနဲ့ထက်ကြာတပလီနေမနဲ့6နာရီနဲ့9နာရီခွဲကြမှာအေးရဖရားကိုလှူငွေဝင်ကာတာတွေရွတ်ငွေတွေအဖီလိုက်အခိုင်လိုက်ဝင်လာလိုက်မယ်အားလုံးသောဖြူပိတ်တက်ကြီးဘေးကင်းရခဲ့အနယ်ကင်းကြားမှချမ်းသာလူရဆန္ဒပြည့်ကြပါသည်